我来要你接来接来，那个你哥们你爸来，哎，都我给上面你分的地方了。Hello, ladies. Now, some of you, you know, the cherry, and you know, my chocolate, and you know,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  you ကျွန်တော်တို့ချင်းနေရကျွန်တော်တို့တိုက်နေတဲ့ဥစ္စာတွေသွားလို့မရဘူးဗျာနော်။ဘာလို့လဲဆိုတော့ကျွန်တော်တို့ဒီမှာကော်ပီရိုက်တွေနဲ့လွတ်တဲ့ပုံစံမျိုးတွေကျွန်တော်ဖွင့်ပါရရဗျာ။အဲဒါကြောင့်မလို့ပါဘော်ရရလို့မနားလေးပြကြပါကျွန်တော်တို့ချင်းကဖွင့်နေတဲ့ဥစ္စာတွေကျွန်တော်ဖွင့်လို့မရပါဘူးဗျာ။ကျွန်တော်တို့ဘောင်းဆန့်ကြီးရဲ့ဆိုပြီးကျွန်တော်လိုဒီဝင်လာရများတယ်ဗောနော်။အဲဒါကြောင့်မလ
Yeah, that's so funny.